ဆန်ဆန်ချက်ဖွဲ့တီလဖောက်ခွဲမှုနီတာကိုပိုင်ထိုင်ဖောချခိပန်းဖုခွာအောင်တဲ့တဒူနိဆန်လဆန်ဖနချောင်းဝေတာလစခွားအဖုခွာတဲ့အမနော်မိမဝေတာလတိတ်ခန့်ထိုင်တော့လအချော့နော်ပလောင်ဆွမှုနော်ဂုံတီအဝေတီနဲထောင်လအလန့်ထနော်ရုပ်လပိုရအောင်ထောင်းဝေတာအခိုင်နော်ပကဆတ်ထိုင်ဖောချကြကြနဲချက်မဝါတီယာစနမေအေမိနန်းအောင်လတိန်ထိတ်ဖန်လအချော့ထူကိုချက်မဝါစီအောင်လထလခေါခလိုင်းဒေလိုတာအိုနဲအဝေတည်မီလားနော်တရားလန်တာလားကတိအေးပလောင်မှုကုံတီအဝေတည်တပလန်တရားလားခိပန်းဖူခွာနာရတာနာတီထူကိုအစကလိုင်းဝိပါဆိုင်လကေယောရကလောင်းနာစကလိုင်းလပလောင်ယောပါလာအနာဟုလကနော်စိတ်ဆတ်တတရားထိုင်းပါပထမဝါနီးကအေးဤခိုင်းတိုင်းတရားကထခွန့်အမှုရှာကကဲ့ချံဘူးလုံဝန်အတို့လောမှုဆိုင်ထန်နေလေစတာဒါစုပါလကခိုင်ဆုနိကလောင်းကခုလောကလောင်းယောဘာစလောင်းချဝေအကြောင်းစခွားအဖုခွာမာနိနောကခတိအဝေလောခိပန်းအဖုခွာဒါစုတာမာနိကလောင်းတဲ့ဘုခခွဲဝေအကြောင်းအဝိုက်စခွားအဖုခွာအတထံလောအန်စန်တနတိယအေဘေးဝိုက်ဆောင်ဝလောဝေဘိုးနောလောစခွားအဖုခွာအတမေအေအနောက်ကောင်ကကြလေးတောက်လဖတာပရှားလကဂိုက်ဖီကတိလောကတိယောကထတိစခွားအဖုနောစလောင်ချဝေအကြောင်းခိပန်းဖုခွာနန်ဆိုင်ဖုခွိတ်ပရှားတဲ့အကတိလောအဝိုက်အန်းစန်တော့နမဆယောပါအေနတိယအေဘေးဝိုက်ဆောင်ကစိတ်တောက်ကကြအကြောင်းဖောင်းဖလစ်ချန်လဆတိနိဗ္ဗာန်ရောက်လောအဝေလောက်ဖောက်ထန်နေအခန့်ထိုက်ကမိန်တော့အခန့်နီးခေါကကဲ့ဘိုးလှုပ်ခန်းအသွွတော့ထူကုတ်စခိုင်းနာဟောချဝိုင်လောနီးမောက်ကမောင်တော့အမှုရှာကကဲ့ဘိုးလှုပ်ခန်းအသွွအောက်ထန်နေအခုခွေဘနော့လောအဝေဒီထိုင်းချောင်းလနှောင့်ယုတ်စကုံချအောက်ကပလန်းတဲ့ထောင်းသမဝါဒီမိမအထော့စမှုခွကဒူးကဲ့ဟိုင်နှုတ်လန်းမာတိလောအကြောင်းတခိပန်းဖုခွာလကစပွေးလနံမိပါ၏ဘာအောက်ခုစမုခွာလကဂိုင်မာတီအဝိုက်ချမဝါလောဖို့ဖံမှုလောင်တာစမုခွာဂိုင်လောခိပန်းဖုခွာဖောင်းထန်အခိဖထောင်ကောင်းကလောင်တီစမုခွာဖဲချက်ကကုတ်ကောင်းကကုတ်အောက်ကီထလခလမ့်မိဖန်လလောစမုမိဖလောင်းလူယုတ်ထိုင်းနှုတ်လမ့်မိတာမိမဝေအကြောင်းနန်အဒလေကဲချက်ဖွဲ့ဒီယကနိယပ်ကဖောဝေတာလိုက်နော်မွေတာထောင်ရုံနော်လောအောက်ထောင်ဝေတာဆောက်ခိုင်းတော်ဘုလက်ခိုင်ကောင်မှုနန်းတွေရောက်မှာပကဆက်တိုင်းဖွဲ့ကြကြကြနော်လောစခုတ်စတာထောင်လုံးနဲ့